ရှာအခုလက်ရှိဖြစ်တည်နေတဲ့ရှာရဲ့ဒီအသားရေပေါ့เนาะရှာနောက်ပိုင်းတင်တဲ့ပုံတွေကတော့အသားညိုသွားရင်တော့ဘာပုံရိုက်ရိုက်အသားညိုတဲ့ look ပဲထွက်မှာပေါ့เนาะအဲ့လိုမျိုးပါဟိုအတိပေးတဲ့အနေနဲ့အဲ့လိုမျိုးတင်ထားတော့မဟုတ်ပါဘူးလက်ခံတဲ့လူလက်ရှိရဲ့လက်မခံတဲ့လူလက်ရှိရဲ့ပေါ့เนาะအဲရှာတော့အဓိကအဲ့လိုမျိုးရှာစိတ်ကြိုက်ပေါ့เนาะရှာဒီလိုမျိုးလေးပြောင်းကျင်နေဆိုပြော
ဟုတ်ဒီနေ့ပွဲကတော့ဒါဒီစိတ်နှန်းတော်ကပြုလုပ်မယ်ပေါ့နော်19ရက်နေ့20ရက်မှာအခုလာမယ်19ရက်20ရက်မှာပြုလုပ်မယ်ဒီပွဲအတွက်ဒီနေ့ကစာနယ်ဇင်းမိတ်ဆက်ပွဲလို့ကပေါ့နော်ဒါလေးကိုအားရပြီးတော့ guest အဖြစ်နဲ့တက်ရောက်ဖြစ်တာပါဟုတ်ပွဲလေးကိုပြုလုပ်ခြင်းပါမှာဒီ August ပေါ့เนาะဒီနေ့ဒါကတော့နှာခေါင်းမြောက်လဲလိုက်တဲ့နှုတ်ရဲနှာပေါ့เนาะပထမကတော့ပထမဟာလေးထထားလေးကိုကိုကြိုက်လို့ပေါ့เนาะဒါလေးကိုကိုလဲဖြစ်တာပေါ့ဘာလို့မျိုးလေးဝေးရကြိုက်လဲဆိုရှာကြောက်အဲ့လိုစိန်ဒေးကြီးပဲထပ်ဆိုင်အဲ့လိုကြောက်မြက်ရဲ့ဒနာလေးတွေကိုပြီးတော့သဘောကျတယ်ကြောက်မြက်ရဲ့ဒနာအဲ့လိုအကြောင်းစုံလေးကိုပြီးတော့သဘောကျတယ်ကြောက်မြက်ရဲ့ဒနာတော့မစုသားဘူးဝှစ်တယ
ပုံတွေပါဆိုလို့ရှိရင်ဟိုတခြားလူပညာရှင်တွေလိုပဲစတိုက်တင်စေခြင်းနဲ့ပေါ့နော်။ရှားနည်းနည်းတိတ်ပြီးတော့ social media မှာ active တိတ်မဖြစ်ဘူးပေါ့နော်။အခုနောက်ပိုင်းလဲအဲ့လိုပဲတိတ်ပြီး active မဖြစ်တော့တဲ့တခုခုဆိုလို့ရှိရင်တေချာအစီအစဉ်တခြားအဲ့လိုမျိုးပုံတစ်ခုတင်မယ်ဆိုလို့ရှိရင်တခြားအစီအစဉ်တခြားဟောဘယ်လိုခေါ်စီစဉ်မိမှတင်ဖြစ်တယ်ပေါ့နော်။ဟုတ်။ဒါမျိုးရှိပါတယ်ရှိပါတယ်ဆိုတော့ဟိုရှားခုနောက်ပိုင်းတင်နေဆိုတာ Instagram တော့ပို့ပြီးတော့တုံးဖြစ်တယ်ပေါ့နော် Instagram မှာတော့တင်ဖြစ်တယ်ပေါ့တဘောကြပါတယ်အဲ့လိုပြိတက်တွေကကိုပုံတက်လာလို့သူတို့ကြိုက်တယ်ကြည့်လိုက်ရင်တိတိကျကျစီစဉ်ထားတယ်ဆိုပြီးသူတို့လည်း appreciate ဖြစ်တယ်ဆိုလို့ရှိရင်ကျေနပ်ပါတယ်အဲ့လိုတောင်းဆိုလို့တော့မုံရှားတင်ခြင်းတဲ့ပုံစံပေါ့နော်ရှားနောက်နေ့ဒါလေးတင်ခြင်းတဲ့ဒီလိုပုံစံလေးရှားရိုက်ကြည့်ခြင်းနဲ့တင်ခြင်းတဲ့အဲ့လိုမျိုးကိုစိတ်ကဖြစ်တဲ့ဟာမျိုးတင်လိုက်တာမျိုးပေါ့ဟုတ်ပါဘူးလောချောင်းရေမှာတော့မဟုတ်ပါဘူးဟိုရှားအခုလက်ရှိဖြစ်တည်နေတဲ့ရှားရဲ့ဒီအသားရေပေါ့နော်ရှားနောက်ပိုင်းတင်တဲ့ပုံတွေကတော့အသားညိုသွားရင်တော့ဘာပုံရိုက်ရိုက်အသားညိုတဲ့ look ပဲထွက်မှာပေါ့နော်အဲ့လိုမျိုးပါဟိုအတိပေးတဲ့အနေနဲ့အဲ့လိုမျိုးတင်တာတော့မဟုတ်ပါဘူးလက်ခံတဲ့လူလည်းရှိရလက်မခံတဲ့လူလည်းရှိရပေါ့နော်အဲရှားတော့အဓိကတော့အဲ့လိုရှားစိတ်ကြိုက်ပေါ့နော်ရှားဒီလိုမျိုးလေးပြောင်းကျင်တယ်ဆိုပြောင်းလိုက်တာပေါ့ဟွာသူများတွေအတွက်ထက်ကိုကိုကိုတိုင်းအတွက်ပေါ့နော်ကိုကိုတိုင်းစိုက်တဲ့ပုံစံလေးကိုရှားပြောင်းဖြစ်သွားတာပါဟုတ်အစီအစဉ်ကတကယ်အဲ့လိုမျိုးမရှိသေးတာပေါ့နော်အစီအစဉ်ကတော့ဟုတ်ခါကြလို့ရှိရင်ကိုယ်စိတ်ရဲလှုပ်ချင်တယ်ဆိုလို့ရှိရင်အဲ့လိုဟိုတင်ကျင်တဲ့ပုံစံတင်လိုက်တာအဲ့လိုမျိုးမှာပြိတက်တွေစိုက်တဲ့ပြိတက်တွေကဘယ်လိုခေါ်မလဲဝါးဆိုအဲ့လိုဖြစ်သွားတာပေါ့ဒီကအဲ့ဒါပါပဲဒီပွဲမှာဒါဒီလက်ဝဲယတနာတွေပေါ့နော်ဒီကျေနားချစ်သူတွေအတွက်ပေါ့နော်ကန်ဆန်းစရာမလိုဘဲနဲ့ဒီပေးသွားမယ်ဒီလဝရဲ့နာရွှေနဲ့ပတ်သက်တဲ့ပလဲနဲ့ပတ်သက်တဲ့နောက်ပြီးတော့ငွေသားအန်ပေါင်းစုတွေလည်းပါဝင်နေပေါ့နော်အဲပြီးတော့ဟိုကျေးဇူးတုံ့ပြန်တဲ့အနေနဲ့ဒီပွဲမှာပေါ့နော်နောက်ပြီးတော့စိန်တဲတွေကိုဝယ်ယူတဲ့သူတိုင်းကိုလည်း 25% discount ပေးသွားမှာဖြစ်တယ်ပေါ့နော်အားကြောင့်မို့လို့အဲဒီပွဲလေးကိုတက်ရောက်ဖို့အတွက်ပရိသတ်တွေအားလုံးဖိတ်ခေါ်လိုက်ပါတယ်